မနေငါလေဝစားလဲပြောရေမှုချိုးလိုက်တော့မယ်ရေကူးချင်နေရေကူးဆောင်နေကြရပါရေကူးလို့ရတာဒီမှာအဆင်ကြီးတယ်ကြောင်လေးခဏလေးနော်ဒီလိုမှငါအင်းဆုပ်ချင်လိုက်တာကြည့်လား一百块。爸爸。ရေကူးလို့ဟဲဟိုမှာပင်လယ်ပြင်ရှိတာပဲ ဘာမှလဲ ဟဲဟိုမှာပင်လယ်ပြင်ရှိတယ်ငါမသိဘူး Oh my god ပင်လယ်ပြင်ရှိတယ်ဟဲလာတယ် ငါအခုကြပါချက်တွေတွားပြီးငါ ဟုတ်ရှာလေစားနဲ့ပြန်တက်လို့ရတယ်လေလေးစားနဲ့ ကြပြီ လေးစားနဲ့ပြန်တက်လို့ရတယ်လေးစားလေးစား တူတူနေပို့ဟဲ့နော်ဟာငါအခုကြွားပြီဟမ်ဟိုဘက်ကတော့မရဘူးလားဝေါမိုက်တယ်ဒီလေးမရေငါရေဘူးမရှိရချင်းနေတာပင်လည်းပြင်းလို့ရှိရပဲဟုတ်လားမိုက်တယ်ဆိုငါ့ကိုစားလေးတော့လဲလာမယ်ဒီဆိုရင်တော့ကိုယ်တနားအောင်ခွဲပြီတကားလေးပေးခဲ့အောင်မယ်ဟိုရေချိုးပြီးမှရေပူစားလေးလာချိုးလိုက်မယ်လေတော့ရရေပူစားမချိုးလိုက်တော့မယ်အော်ကောင်းနေဒီလမ်းကဘယ်လမ်းလဲမသိဘူးတက်ကြည့်လိုက်မယ်ဟိုတက်လို့ရOh my god လာလိုက်တာဝိုင်းမဲ
ပြီဆိုတော့ဟုတ်ကြည့်နေလိုက်ပါမယ်ဟုတ်ကြည့်တော့ပါဦးရှုခင်းလေးကြည့်တော့ဟမ်ရှင်းနိုင်တာထိုးသွားပြီလားဟောချိန်ရလည်းမြန်လိုက်တာဟဲ့အောက်တော့လက်ကလေးတော့ကျန်ထားပြီဟိုင်းဘာလို့ကောင်းလဲမကောင်းလဲဒီကြည့်ရင်အပြင်ပြုတ်ကြတော့မှတိုင်းမဲဦးရလိုက်တာဟဲ့ခုမှပဲကြည့်ပြဟိုမှာဘာမှလည်းရှိရလားဟဲ့လာလိုက်တာဟိုအောက်ဆင်ကြည့်အောင်မယ်နောက်ပြီးတော့ငါလည်းရှောက်တော့မယ်ဟာမှတော့ကြံပြပါဒီတိုင်းပန်းချင်နေခဏဟုတ်တယ်ပန်းလေးတွေမအများကြီးပဲကိုင်းမှာပဲရှောက်သွားလာအောင်မယ်ဒီကောင်လေးရှိရလားဟဲ့ဒီညလေးမှာဒီကောင်လေးရှိရခုမှပဲသိရတယ်ငါတို့လာတော့ငါမကြည့်မိလိုက်တယ်လားမတွေ့ရလားမသိဘူးတော့အဲ့ဟာဒီလောက်ပဲလမ်းရှောင်မယ်ကျန်သွားတော့မယ်နေခကြရုံးတက်ရအောင်မယ်တော့မယ်ဒီနေ့တော့ညကြမှာစားတော့เป็นมมาว่าล่ะเลยมันจะจำบลที่มันติงအိတ်တော့မယ်အခုကတော့ဒါလေးကတော့စသိမ်းပိုင်းလေးဖြစ်ပါတယ်နော်အားလုံးမမလာရင် subscribe လေးလုပ်ကြအောင်နော်